တယောက်တည်းမလို့ဘူကောင်းတဲ့အချိန်တွေရှိတယ်ကိုကွားရဲ့အဓိကစက်ကောင်ကကိုပဲလေဟုတ်တယ်မင်းနဲ့တွေ့ခင်တုန်းကအထီးပေါ့အချစ်ကိုလိုအပ်တဲ့အခါရောက်ကောင်တတ်တယ်အခုတော့တယောက်တည်းမလို့ချင်တော့သူကစား